ထိုင်းရုပ်ရှင်ပွဲတော့ပေါ့နော်ထိုင်းရုပ်ရှင်ပွဲတော့မှာသူတို့ကလမ်းဖိတ်တယ်မန်တိုင်းပြန်တော့ overseas သွားခဲ့တောက်ရှောက်မှာကချနပူရီမျိုးကတော့ဟိုကျွန်တော်တက်တကယ်အမတ်တရဖြစ်တဲ့မျိုးလေဘာလို့လဲဆိုတော့ကျွန်တော်လေးဆက်ဆောက်ရောက်ကြတဲ့အဲဒီ security အပြည့်စုံနဲ့ကျွန်တော်သွားရတယ်ပြီးတော့လည်းနောက်တစ်ခုကဟိုဘယ်ဆိုင်တော့တော့အဲ့လိုကျွန်တော်ရဲ့ပေပုတ်လေးနဲ့ကချနပူရီမျိုးကနေကျိုးဆိုပါဆိုတော့အဲဆိုင်ဖို့လေးမြင်ကျွန်တော်အာရန်ပြောတယ်ဘာလို့လဲဆိုတော့ကိုတရေပေဆက်ဆန်တဲ့ဟိုဘယ်လိုပြောမလဲအဲပုံမှန်နဲ့မတူဗျာပို့ပြီးတော့ကိုအလေးထားဆက်ဆန်တဲ့ဟိုအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့လည်းအမတ်တရအများကြီးရှိခဲ့တယ်အဲ့မျိုးမှာပြီးတော့လက်ပွေရကြတော့တခြားမဟုတ်ကချနပူရီမျိုးကကျွန်တော်ကြားသီးတဲ့လောက်ကသူတို့ကဒီမျိုးလေနောက်ပိုင်းခြားရုပ်ရှင်ဒီဖလင်အဲ့လိုမျိုးရုပ်ရှင်ကားတဲ့အဓိကဂျိုင်းလူရဟောလိဝုဒ်လိုပုံစံမျိုးအဲ့လိုမျိုးပုံစံမျိုးသူတို့ကအဲ့လိုမျိုးတီထောင်မှာဖြစ်တဲ့အတွက်ကြောင့်မလို့သူတို့နိုင်ငံကိုအဲ့လိုလာတဲ့တကယ်စူပါစတာတွေနာမည်ကြီးမျိုးပညာရှင်တွေဟုတ်နိုင်ငံခြားအနုပညာရှင်တွေတကယ်နာမည်ကြီးတဲ့လူတွေအကုန်လုံးကိုအဲ့လိုသူကလက်ပွေရလေးယူယူပြီးတော့သူရဲ့ဟိုပြတိုက်ထားမှာထိမ့်သိမ့်ထားအဲ့လိုမျိုးပေါ့အော်အဲ့ဒီနေရာတော့ကျွန်တော်ရဲ့သူတို့ထိုင်းရအဲ့ဒီနာမည်ကြီးမင်းသားတယောက်ရဲ့ဟိုဘာလဲနာမည်တော့ခေါ်မသက်ထိုင်းလူတွေဆိုတော့နည်းနည်းခက်တယ်ပြိတ္တတွေလည်းအများကြီးရှိရဲ့ဟိုဘန်ကောက်ကနေပြီးတော့ပြိတ္တတွေအကုန်လုံးကကချနာပူရီစင်းလိုက်ပုံလေးနဲ့မြင်တာတွေ့တော့လည်းအရင်ဝမ်းသာတယ်မထင်တော့ဘူးလေကျွန်တော်ဟိုတော်တော်များများအဲ့ဒီထိုင်းဘက်ကပြိတ္တတွေရဲ့လာတယ်မြန်မာနိုင်ငံဘက်ကအဲ့ဒီမော်လမြိုင်တို့တဝယ်တို့ဘက်ကပြိတ္တတွေကလည်းတက်လာတယ်ဘာလို့လဲဆိုတော့ကချနာပူရီကျတော့ဟိုဒီမြန်မာနိုင်ငံနဲ့လည်းလောကနီးနီးဆက်ဆက်လေးအဲ့ဒီကျွန်တော်သိတယ်မော်လမြိုင်တို့တဝယ်တို့ဆိုရင်နှစ်နာရီလောက်မသိဘူးမောင်းရအဲ့လောက်ပဲဆိုတော့